ရုပ်ရှင်တရုပ်ဆောင်ဖွေးကိုရွေးကောက်ပွဲဝါဒဖြန့်ချီကမ်ပိန်းဗီဒီယိုမရိုက်ပေးတာကြောင့်စစ်ကော်မရှင်တပ်ကခေါ်ယူစစ်မေးခဲ့တယ်လို့သိရပါတယ်။ရုပ်ရှင်ရိုက်ကွင်းတစ်ခုမှာရောက်ရှိနေတဲ့တရုပ်ဆောင်ဖွေးကိုအော်တိုဘာလ6ရက်နေ့ညနေပိုင်းမှာစစ်တပ်ကခေါ်ယူစစ်မေးခဲ့တာလို့နီးစပ်တဲ့သတင်းရင်းမြစ်တစ်ခုက ARD ကိုပြောပါတယ်။အဓိကတော့ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ရိုက်ဖို့ခေါ်တာကိုမရိုက်ပေးလို့ခေါ်စစ်တာစစ်ဆေးပြီးခဏပဲပြန်လွှတ်လိုက်တယ်။အခုတော့ရွေးကောက်ပွဲနဲ့ပတ်သက်ပြီးရမယ်မရဘူးဆိုတာတော့မသိရသေးဘူး။ပြောရမယ်ဆိုရင်တော့သူ့ကိုခဏပဲခေါ်သွားပြီးစစ်ဆေးတဲ့သဘောပေါ့။ဖွေးဖမ်းဆီးခံရတဲ့ပတ်သက်ပြီးသူ့ရဲ့မန်နေဂျာထံကို ARD ကဆက်သွယ်မေးမြန်းခဲ့ရမှာတော့ပြောစရာမရှိဘူးလို့ပြန်လည်တုံ့ပြန်ခဲ့ပါတယ်။ဖွေးအပြင်တရုတ်ဆောင်အလင်းရောင်လည်းဖမ်းဆီးခံခဲ့ရတယ်ဆိုတဲ့သတင်းတွေလည်းထွက်နေပေမဲ့ ARD အနေနဲ့တီးခြားအတည်ပြုနိုင်တာမရှိသေးပါဘူး။ဖွေးနဲ့အလင်းရောင်တို့ဟာဒီမိုကရေစီရေးလှုပ်ရှားမှုတွေမှာပါဝင်ခဲ့ဘူးသူတွေဖြစ်တာကြောင့်ရွေးကောက်ပွဲဝါဒဖြန့်ချီရေးဇာတ်ကားတွေရိုက်ကူးဖို့ရှောင်နေတာနဲ့ပတ်သက်ပြီးဖမ်းဆီးဖို့အတွက်စစ်တပ်ထောက်ခံသူတွေနဲ့ဝါဒဖြန့် channel တွေကတိုက်တွန်းပြောဆိုမှုတွေရှိနေတာပါ။ရုပ်ရှင်ဆိုဘာမှမသိဘူး။ကျွန်တော်ပြောလို့မရဘူးကြာစီယုံဖြစ်နေတယ်။အဲ့ဒါတွေမမေးနဲ့ကျွန်တော်မဖြေနိုင်ဘူး။သူကိုယ်တိုင်လာပြီးတော့ဒီမှာမေးရတယ်။ရွေးကောက်ပွဲဝါဒဖြန့်ဇာတ်ကားတွေမှာတရုတ်ဆောင်တွေပါဝင်ရိုက်ကူးဖို့ဖိအားပေးညွှန်ကြားတာမျိုးမရှိဘူးလို့ရုပ်ရှင်အစည်းအရုံးကညှင်းဆန်ထားပေမဲ့ရုပ်ရှင်လောကမှာတော့ရွေးကောက်ပွဲဝါဒဖြန့်တာနဲ့ပတ်သက်လို့ဖိအားတွေရှိနေတာဖြစ်ပါတယ်။ရွေးကောက်ပွဲဇာတ်ကားရိုက်ဖို့တရုတ်ဆောင်တွေကိုအိမ်နိုင်ရာရောက်အတင်းအကျပ်ခေါ်ယူတာကိုကြုံတွေ့နေရပြီးဒါတွေကိုညှင်းဆန်မယ်ဆိုရင်ဖမ်းဆီးအရေးယူတာပိုင်ဆိုင်မှုတွေကိုချိတ်ပိတ်သိမ်းဆည်းတာတွေပြင်အခြားဖိအားတွေလည်းကြုံတွေ့ရနိုင်တယ်လို့ရုပ်ရှင်အတိုင်းဝိုင်းကဆိုကြပါတယ်။လက်ရှိမှာတော့ရွေးကောက်ပွဲဝါဒဖြန့်ဇလန်းဖြစ်တဲ့ခေတ်သမိုင်းကိုဒုံဆိုင်မိသူများနဲ့မဲပေးဆက်နဲ့တွေ့ဆုံခြင်းဆိုတဲ့ဇလန်းတိုတွေကိုရိုက်ကူးထုတ်လွှင့်ထားပြီးဖြစ်ပါတယ်။ဒီထဲမှာနာမည်ကြီးရုပ်ရှင်တရုပ်ဆောင်တွေဇက်ပို့ဇက်ရံတွေဟာသားတရုပ်ဆောင်တွေနဲ့လူချမ်းတွေစတဲ့အလွှာစုံကပါဝင်တရုပ်ဆောင်ထားရတာကိုတွေ့ရပါတယ်။ပထမဆုံးအဖြစ်ခေတ်သမိုင်းကိုဒုံဆိုင်မဲ့သူများဝါဒဖြန့်ဇလန်းထွက်လာပြီးတဲ့နောက်ပါဝင်တဲ့တရုပ်ဆောင်တွေဟာလူလူရဲ့ဆန့်ကျင်တာကိုခံခဲ့ရသလိုရုပ်ရှင်လောကသားအချင်းချင်းလည်းဝေဖန်တာကိုခံခဲ့ကြရပါတယ်။ဒီပြဿနာကိုဖြေရှင်းဖို့အတွက်စစ်ကော်မရှင်တပ်ကဇလန်းနဲ့ပတ်သက်ပြီးဝေဖန်တဲ့ရုပ်ရှင်လောကသားတွေကိုလက်တွေ့ဖမ်းဆီးပြခဲ့သလိုရုပ်ရှင်လောကသားတွေအားလုံးဝါဒဖြန့်ရမှာပါဝင်ဖို့ဖိအားပေးနေတာလည်းဖြစ်ပါတယ်။ရိုက်ဖို့လာခေါ်ရင်စစ်တပ်ပါတယ်ပြီးတော့စကလုံးတွေကိုရိုက်ကွင်းရောက်မှပြောတာမျိုးဒီထက်ဆိုးတာတွေလည်းရှိတယ်။နောက်ွယ်မှာဖိအားပါတာကရုပ်ရှင်လောကသားအချင်းချင်းအိမ်နေရာတွေပြောပြီးတော့လိုက်ခေါ်ပေးနေတာတွေလည်းရှိတယ်။တခြားသရုပ်ဆောင်တယောက်ကစစ်တပ်ကိုသူတို့ရိုက်ချင်တဲ့သူစီဥဆောင်ပြီးတော့ခေါ်လာတာမျိုးပေါ့။ဒါအပြင်ပြည်တွင်းမှာရှိနေတဲ့ရုပ်ရှင်တရုပ်ဆောင်တွေဟာပြည်ပကိုထွက်ခွာခွင့်လဲကန့်သတ်ခံထားရတယ်လို့သိရပါတယ်။လက်ရှိချိန်မှာတော့ရုပ်ရှင်တရုပ်ဆောင်တွေဟာရွေးကောက်ပွဲဝါဒဖြန့်ချီရေးဇာတ်ကားတွေရိုက်ကူးဖို့ညှင်းဆန်မယ်ဆိုရင်စစ်ကော်မရှင်တပ်ရဲ့ဖိအားပေးအရေးယူမှုတွေခံရမှာဖြစ်တယ်လို့စစ်ကော်မရှင်ရဲ့ခိုင်းစေမှုတိုင်းလှုံ့ဆော်ခဲ့ရင်လည်းပြည်သူတွေရဲ့အပြစ်တင်ဒဏ်ခတ်မှုကိုခံကြရမယ့်အခြေအနေကိုရင်ဆိုင်နေရတာလို့ရုပ်ရှင်အတိုင်းဝိုင်းကဆိုပါတယ်။